ရှင်လေးတဲ့ဟာဒီကစားသမားကောဒုတိယအခွင့်အရေးပေးအောင်မယ်ပရိသတ်များအားလုံးမေးလာပါခင်ဗျာမန်ချက်စတာဖုတ်ဘောဆောင်ကနေပြန်လည်ကြိုဆိုလိုက်ပါရင် iOS လက်ထက်မန်ချက်စတာယူနိုက်တက်ရဲ့ပထမဆုံးတွင်ရာသီကတော့အပေါင်းလက္ခဏာတွေနဲ့အဆုံးသတ်နိုင်ခဲ့တယ်လို့အသင်းပိုင်ရှင်တွေကယူဆနေကြပါတယ်တတိယကြီးစာဂျန်ရက်ကလစ်ကယူနိုက်တက်ရဲ့ဒစိတ်တစ်ပိုင်းကိုဝယ်ယူလိုက်ပြီးတဲ့နောက်မှာဘောလုံးပိုင်းဆိုင်ရာကွင်းတွင်းကွင်းပြင်စီမံခန့်ခွဲမှုတွေအားလုံးကိုချုပ်ကန့်ခွင့်ရရှိထားပါတယ်ယူနိုက်တက်ကအပြောင်းအလဲတွေများကြီးလုပ်ခဲ့ပြီးဝန်ထမ်းတွေကအစားပုံနေတဲ့ဝန်ထမ်းတွေကိုဖြုတ်ပြီးလိုအပ်နေတဲ့ယာရုနေရာအသစ်တွေကိုထပ်ခန့်ခဲ့ပါတယ်။အသင်းအတွက်အားစားဒရိုက်တာ၊နီးစနစ်ဒရိုက်တာ၊ပေါ်ဖော်နဲ့ဒရိုက်တာတို့ကိုမလင်ဟင်းရအောင်လည်းခန့်အပ်ထားပါသေးတယ်။ယူနိုက်တက်ကိုထိသေးအသင်းသတင်းဖြစ်လာစေချင်တဲ့ဆိုရင်ကစားသမားတွေကလည်းတရားနည်စိတ်တဲ့အဖြစ်နဲ့ပေးဆက်ကစားချင်ကြတဲ့သူတွေဖြစ်ဖို့အရေးကြီးပါတယ်။ယူနိုက်တက်ဟာကလေးစားတို့လက်ထက်မှာချင်းမိနေကြတာကြားပါပြီ။တချို့ကစားသမားတွေကလာစာထားယူနေပြီးအသင်းအတွက်ကျတော့ခြေစွမ်းကသုံးစားမရဖြစ်နေတတ်ပါတယ်။တချို့ကလည်းလာစာမြင်ပြီးခြေစွမ်းကယူနိုက်တက်အဆင့်အတန်းမှာရှိမနေပါဘူး။iOS ကဒီနေရာဒီမှာအသင်းအတွက်ပဲကြည့်ပြီးလူပိုကစားသမားတွေကိုရှင်းထုတ်ပြနေခဲ့ပါတယ်။အသင်းမှာအနှစ်တွေကြာကြီးရှိလာကြတဲ့ကစားသမားတွေဆိုရင်တော့အမနာနဲ့ရှင်းထုတ်ပြလိုက်ကြပါတယ်။ဒီလိုမျိုးကစားသမားတွေကိုဖြုတ်ထုတ်ရှင်းလုံးနေပေမဲ့ကစားသမားတယောက်ကိုတော့ United ကချက်ချင်းမရောသေးပေမဲ့ဒုတိယအခွင့်အရေးထပ်ပြီးပေးသွားအောင်မယ်လို့သိရပါတယ်။ဒီနေရာဒီမှာ United ကကစားသမားအသင်း၅ယောက်ထပ်ပြီးခေါ်ယူခဲ့ပါတယ်။အသင်းရဲ့နာမည်ကြီးကစားသမားတွေဖြစ်ကြတဲ့ Jadon Sancho, Aaron Wan-Bissaka, Scott McTominay နဲ့ Mason Greenwood တို့လိုကစားသမားတွေကိုရောင်းချခဲ့ပြီး Rafael Varane, Anthony Martial တို့လိုကစားသမားတွေကိုတော့အလွတ်နဲ့ထွက်ခွာသွားခဲ့ပါတယ်။တကယ်တော့ရောင်းတဲ့ပုံစံဖြစ်နေတဲ့ကစားသမားတယောက်ကတော့အသင်းမှာတရားစီအတွက်ကြံနေပါသေးတယ်။ Manchester Evening News ရဲ့ဖော်ပြချက်အရ United ဟာတရားစီမှာ Mason Mount ကိုရောင်းမထုတ်ပဲအသင်းမှာထားလိုက်တာကအကြောင်းရင်းရှိကြောင်းသိရပါတယ်။ Mount ဟာအသင်းကိုရောင်းလာပြီးဒဏ်ရာရရှိနေတာကြောင့်သူ့ကိုယ်သူတတ်သိမပြရသေးတဲ့အတွက်တရားစီမှာအခွင့်အရေးနောက်ထပ်ပေးလိုက်တာဖြစ်ကြောင်းသိရပါတယ်။ Mason Mount ဟာ Chelsea မှာ6အသီးကြာကစားပြီးတဲ့နောက် United ကိုပေါင်တန်း60နဲ့ပြောင်းရွှေ့လာခဲ့ပါတယ်။ Mount ဟာ Chelsea မှာတော့ပွဲပေါင်း296ပွဲမှာ58ဂိုးသွင်းပြီး53ဂိုးဖန်ပြီးပေးခဲ့ပါတယ်။ဒါပေမဲ့ United ရောက်တော့ချမ်းခိုင်မှုကအားနည်းနေပါတယ်။မောက်ကပြီးခဲ့တဲ့ရာသီမှာခြေကလုံးချက်သွားတန်ရာကြောင့်တရာသေးလုံးနားလိုက်ရပြီးဒန်ရာရဲ့တာကောင်ဖြစ်နေခဲ့ရပါတယ်။ United ပရိသတ်တွေကတော့ဈေးကြီးပေးထားတဲ့အပြင် Ronaldo ရဲ့ကြောင်းနံပါတ်ကိုဝစ်စင်နေတဲ့အတွက်မောက်စီကလည်းမျှော်လင့်ချက်တွေထားနေကြပါတယ်။တရာသေးမှာတိုးတက်မှုတွေမြင်ရမယ်လို့လည်းယုံကြည်ထားကြပါတယ်။ဒါပေမဲ့ကန်ချမာကမောက်ကိုပြန်တာမပေးခဲ့ပြန်ပါဘူး။မောက်ဟာ Manchester City နဲ့ Community Time, Fulham, Brighton တို့နဲ့ပွဲတွေမှာပါဝင်ကစားခဲ့ပြီးတဲ့နောက်ထပ်ပြီးဒန်ရာသေးရသွားပြန်ပါတယ်။မောက်ကသူဒန်ရာရသွားတဲ့အကြောင်းကိုအသင်းကနေကြေညာတာမဟုတ်ပဲပရိသတ်တွေကိုသူကိုယ်တိုင်ပဲကြေညာခဲ့ပါတယ်။မောက်က Brighton ရဲ့ပွဲမှာအသေးစားတန်ရာရရှိသွားလို့ပွဲစဉ်တချို့လွဲချော်မယ်လို့ပြောလာခဲ့ပါတယ်။မောက်ကရာသီကြုံမှာတတဲကြွကြွပါဝင်ထားပြီးသူ့ကိုယ်သူခြေစွမ်းပြနိုင်မယ်၊ချန့်ခိုင်မှုပြေဝတယ်လို့ထင်ထားပေမဲ့နောက်ဆုံးမှာတော့တန်ရာပဲပြန်လည်ရရှိခဲ့ပြန်ပါတယ်။ဒီအတွက်မောက်ကိုယ်တိုင်လည်းပရိသတ်နဲ့ထပ်တူစိတ်ပြတ်နေပါတယ်။မောက်ကအသေးမကြာခင်အခေါဆုံးပုံစံနဲ့ပြန်လာပြီးအသင်းကိုကူညီပေးသွားမယ်လို့လည်းကတိပေးခဲ့ပါသေးတယ်။မောက်တို့ကကံကောင်းတာတစ်ခုကတော့ဒီတစ်ခေါက်တန်ရာကအသေးစားပဲဖြစ်သည်။အော်တိုဘာအစောပိုင်းမှာပြန်လာကစားနိုင်တော့မှာပါ။United ကပွဲချက်ခီးကိုဖျက်ဆီးရတော့မှာမို့မေဆင်မောက်ပြန်လာမှာအချိန်ခိုက်ပါပဲ United ဘက်ကသာဒီယာဒီဟာမေဆင်မောက်အတွက်ဒုတိယအခွင့်အရေးဖြစ်တာကြောင့်ဒီယာဒီမှာမှဘာမှလုံးမပြဘူးဆိုရင်နောက်နေ့အရောင်းအဆင်းမှာမေဆင်မောက်ပါသွားနိုင်ပါတယ်ကြီးစုပေးကြတာကျေးဇူးတင်ပါတယ်